အလဲပိုင်းတိုင်းကိုဘာဖြစ်လို့မတိုက်ပဲနဲ့ဒီအလဲပိုင်းတိုင်းကိုဘာဖြစ်လို့မသိမ့်ပဲနဲ့ဘာဖြစ်လို့မသိမ့်ပဲနဲ့ဒီတိုင်းဒီတိုင်းဒီတိုင်းတိုင်းကြာနေရလဲဆိုတာကျွန်တော်လည်းစောင့်ကြည့်နေရတယ်ရင်ခုန်နေရတာပေါ့နောက်အားလုံးပဲမင်္ဂလာပါခင်ဗျာဒီနောက်လေး channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကျေးဇူးတင်ရောအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာမင်္ဂလာပါအဲကျွန်တော်တို့เนาะကျွန်တော်တို့မြန်မာနိုင်ငံမှာကျွန်တော်တို့ပြောင်းလဲမှုတွေဖြစ်နေတယ်ပြောင်းလဲမှုတွေဖြစ်နေတယ်ဆိုတာကဘာကြောင့်ပြောင်းလဲမှုဖြစ်တာလဲဆိုတဲ့အခါကျတော့ကျွန်တော်တို့သတိထားရမယ့်အချိန်ကြီးအာဟာရရှိတယ်ကျွန်တော်တို့เนาะအဲ့တော့မြန်မာနိုင်ငံမှာဘယ်မျိုးတွေဘယ်မျိုးတွေဒါကျွန်တော်တို့တွေသိမ့်ပြီးပြီလဲဆိုတဲ့အရာတွေကလေအဲ့ဒါသတိထားရမယ့်အရေးပေါ်အချိန်တွေအဲ့ဒါတွေကိုသတိမထားတဲ့အခါကျတော့အဲကျွန်တော်တို့တွေကဒီအချမ်းမစစ်ကောင်စီလှည့်စားမှုအောက်တဲ့ဟုတ်ဒါကျွန်တော်ပြင်ပြပြတော့မှရောက်သွားတဲ့အနေအထားမျိုးတွေဒါကျွန်တော်ပြန်ရောက်နိုင်တယ်အဲ့တော့ TikTok ထဲမှာရှိနေတဲ့မိဘညီကိုမောင်နှမတွေကောနောက် Facebook ထဲမှာရှိနေတဲ့ညီကိုမောင်နှမတွေရောအဲ့ဒါအထူးသတိထားရမယ်အခုဒီရက်ပိုင်းမှာအချမ်းမစစ်ကောင်စီတွေဘက်က Academy ပေးပွဲလုပ်သွားပါတယ် Academy ပေးပွဲလုပ်သွားတယ်ဆိုတဲ့အခါကတော့ကျွန်တော်အများမြင်မှာက Academy ပေးပွဲပါနော်အချမ်းမစစ်ကောင်စီဘက်ကဒါအခုရက်ပိုင်းတွင်းမှာဒါသွား Academy ပေးပွဲလုပ်တယ်အများမြန်မာအကယ်ဒမီပေးပွဲတကယ်တော့အကယ်ဒမီပေးပွဲဆိုတာတက်စားလို့ရှိရင်တနိုင်ငံလုံးကသူကလှည့်စားမှုလှည့်စားမှုအနေနဲ့သူကဒီအကယ်ဒမီပေးပွဲနဲ့ပတ်သက်ပြီးတော့မှသူကပြည်သူလူထုအားလုံးကိုလှည့်စားမှုလုပ်သွားတယ်ဆိုတာကိုဒါကျွန်တော်ကပြောပြချင်ပါတယ်เนาะအဲ့တော့တော်တော်များများတော့အကယ်ဒမီပေးပွဲအကယ်ဒမီပေးပွဲလို့ဩကြတာပေါ့เนาะကျွန်တော်အနေနဲ့ကတော့ကျွန်တော်ပြည်သူလူထုမှာအကယ်ဒမီပေးပွဲမရှိသေးဘူးဒါကြောင့်လက်ခံလာမသိကျောင်းပြည်သူလူထုမှာအကယ်ဒမီပွဲပွဲရမရှိသေးဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ပြည်သူလူထုအုပ်ချုပ်ရေးကိုယ်ပိုင်ဖြစ်မှဒီအကယ်ဒမီပွဲပွဲတွေပြန်ဆားမှဖြစ်တယ်။အစားအစာအရာတွေကိုအရာကိုကျွန်တော်ပြန်လုပ်မှဖြစ်တယ်။ပြန်လုပ်မှဖြစ်တဲ့ဆိုတော့ကကြတော့ဒီရပိုင်းမှာဒီကာလတွေမှာဖြစ်ပေါ်လာသမျှအရာတွေအားလုံးကကြတော့ဟိုအကယ်ဒမီပွဲပွဲလို့ကျွန်တော်ကတော့မမြင်ဘူးပေါ့နော်။အချမ်းမစစ်ကောင်စီတွေဘက်ကနေပြီးတော့မှဒီအကယ်ဒမီပေးပွဲချင်းအတူကိုလှုပ်ချင်းအားဖြင့်မြန်မာနိုင်ငံမှာသူဘာတွေကိုပြန်ပြီးလှုပ်နေလဲဆိုတဲ့အရာတွေကိုဒါကျွန်တော်ပြောချင်တယ်။အဲ့တော့မြန်မာပြည်သူလူထုကအကယ်ဒမီပေးပွဲကိုအားအားဆိုင်နေတဲ့အချိန်အကယ်ဒမီပေးပွဲဆိုတာအကယ်ဒမီပွဲအစ်စ်မဟုတ်နော်အကယ်ဒမီပေးပွဲအတူလို့ခေါ်တယ်။နော်အကယ်ဒမီပေးပွဲအတူအကယ်ဒမီပေးပွဲသူပေးသွားတဲ့အရာတွေအားလုံးကဒီစီရင်နဲ့လည်းဆိုင်နေတယ်နိုင်ငံရေးနဲ့လည်းဆိုင်နေတယ်အကုန်လုံးသူကလှည့်စားပြီးတော့မှသူကသူတို့ဘက်ကနေပြီးတော့မှလှုပ်သွားတဲ့အရာအဲ့လိုမျိုးတနိုင်ကလုံးမှရှိနေတဲ့ကျွန်တော်တို့မိဘညီကိုမောင်နှမတွေအားလုံးကအဲ့လိုမျိုးအကြမ်းမစစ်ကောင်စီဒီဘက်ကစီစဉ်တဲ့ Academy ပေးပွဲအတုပေါ့နော်အတုအာယုံဆိုင်နေတဲ့အချိန်မှာကျွန်တော်တို့အပြင်မှာအကြမ်းမစစ်ကောင်စီဒီဘက်ကဘာကိုပြန်လုပ်နေလဲဆိုတော့ calling ကိုပြန်ပြီးတိမ့်ဖို့အတွက် calling ကိုပြန်ပြီးတော့မှတိမ့်ဖို့အတွက်သူတို့တွေဘက်ကနေလုပ်နေနော်အဲ့ဒါကိုကျွန်တော်တို့တွေကမိဘညီကိုမောင်နှမတွေကအထူးသတိထားရမယ်နော်အဲ့တော့မြန်မာနိုင်ငံလုံးမှာရှိနေတဲ့မိဘညီကိုမောင်နှမတွေကတော့ဟာဒီစကားဆာနဲ့ပတ်သက်တဲ့ Academy ပေးပွဲ Academy ပေးပွဲ Academy ပေးပွဲဆိုတဲ့ဘက်ကိုအာရုံရောက်ကြတာပေါ့တကယ်တကယ်တော့အပြင်ဘက်မှာကကြတော့ Academy ပေးပွဲဆိုတာတက်စားလို့ရှိရင် calling မှာ calling ကိုဒါအကြပတ်စစ်ကောင်စီတွေဘက်ကနေပေါ်မှာပြန်လည်ပြီးတော့မှာတိုင်ပိုင်ဖို့အတွက်ပြန်လည်ပြီးတော့မှာရရှိဖို့အတွက်ဒါသူတို့တွေဘက်ကနေပြီးတော့မှာကျူးစားနေတယ်ဆိုတာကိုဒါကျွန်တော်ပြောပြချင်ပါတယ်အဲ့တော့ခင်ဗျားတို့လူမှုကွန်ရက်ပေါ်မှာကျွန်တော်ပြန်ရောက်လာရင်ခင်ဗျားတို့အရန်လန့်ဘာဖြစ်လို့ရလန့်တယ်ဆိုတဲ့အခါကျတော့တနိုင်ငံလုံးနဲ့ပတ်သက်ပြီးတော့မှလေးလာနိုင်တယ်သုံးသပ်နိုင်တယ်အဲနောက်တစ်ခုဒါကျွန်တော်ပြောပြီဆိုလို့ရှိရင်သူများမြင်တယ်လို့မမြင်ဘူးညာသူများတွေးတယ်လို့လည်းမတွေးပဲနဲ့ဟိုလောကစည်ရေးနဲ့ပဲဒါကျွန်တော်တို့တွေအားလုံးကဒီနိုင်ငံရေးစည်ရေးနဲ့ပဲဒါကျွန်တော်တို့ပြောပြလိုက်တဲ့အခါကျတော့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေဘက်ကအရန်တော့နည်းနည်းတော့လန့်တယ်နော်ဘာကြောင့်လဲဆိုတော့ကျွန်တော်ပြောပြတာပဲမြန်မာနိုင်ငံမှာအဲဒီကျွန်တော်ပြည်သူလူထုကစစ်ဗျူဟာပိုင်းကိုရောက်သွားပြီစီရေးပိုင်းကိုရောက်သွားပြီအဲ့ဒီဘက်တွေကိုစိတ်ဝင်စားတယ်လို့ဒါကျွန်တော်တို့ကပြောပြီးသွားပြီเนาะ2024မှာပြည်သူလူထုကနေပြီးတော့မှเนาะပြည်သူလူထုကနေပြီးတော့မှ2024မှာပြည်သူလူထုဒီစိတ်ဝင်တိုက်နေဘယ်လိုဝင်တိုက်လဲဆိုလို့ရှင်စိတ်ပိုင်းဆိုင်ရာအပြည့်ဝင်တိုက်ပါတယ်ကျွန်တော်တနိုင်ကလုံးမှရှိနေတဲ့ပြည်သူလူထုကစိတ်ပိုင်းဆိုင်ရာအပြည့်ဝင်တိုက်ပါတယ်2024မှာပြည်သူလူထုကစီရေးဗျူဟာအင်မတန်နှစ်ဆက်ကျွမ်းကျင်လာပါတယ်2024မှာပြည်သူလူထုကဗာလဲစီရေးဗျူဟာနှစ်ဆက်ကျွမ်းကျင်လာပါတယ်နောက်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှာဘယ်မျိုးတွေကိုဘယ်လိုသိမ်းသွားတာလဲနောက်မြောက်ပိုင်းညီနောင်ဆိုလို့ရှိရင်လဲမြောက်ပိုင်းညီနောင်နဲ့ပတ်သက်တဲ့ကိစ္စတွေဆိုလို့ရှိရင်ပြည်သူလူထုသွားမေးကြည့်ပြည်သူလူထုအကောလုံး
ติจวนเนาะบลูปုံซันไต่ตัวละแลบลูลุบตัวละแลปิดูลูรัวอาลองติเนาะอะห่าမျိုးเออดี2024ติเราปิดูลูรุเยနိုင်ငံဤอติเตยอตุยอขออเมียนอมายผုံโยตุตะเตเนหลุดาเราပြောเลยอ่ะไปเออปิดูลูรุเนี่ยอะคุดีอ่ะป้ายมาเราตุยจုံยาได้อะไตเมအကြမ်းမဲ့စစ်ကောင်စီဘက်ကတော့အကယ်ဒမီပေးပွဲလုပ်ပါတယ်။နောက်အကယ်ဒမီပေးပွဲကိုလုပ်ပါတယ်။ဒါပေမဲ့လက်တွေ့အပြင်မှာ calling ကိုအကြမ်းမဲ့စစ်ကောင်စီကပြန်ရဖို့ကြိုးစားနေပါတယ်။အဲ့တော့အကယ်ဟိုအကယ်ဒမီပေးပွဲကိုအာယုံဆိုင်နေတဲ့အချိန်မှာအပြင်ဘက်မှာပါလဲ calling ပြန်လဲပြီးတော့မှထိုးပေါက်ဖို့အတွက်အကြမ်းမဲ့စစ်ကောင်စီဘက်ကနေပြီးတော့မှပြန်လဲပြီးတော့မှကြိုးစားလာတယ်ဆိုတော့ဒါကျွန်တော်တို့ပြောပြချင်ပါတယ်။အဲ့ဒါအရန်အရေးကြီးပါတယ်မိဘညီကိုမတော်မများအဲ့တော့မိဘညီကိုမတော်မတွေအားကြောင့်ကျွန်တော်တို့ဒီ online ပေါ်မှာじゃတကြောတွေ့ရတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့မှအဲ့ဒါမပေါ်ကြပါနဲ့ပေါ်လို့ရတော့လောရတော့မရပါဘူးเนาะပေါ်လို့လောရမရဘူးအကြမ်းမဲ့စစ်ကောင်စီဘက်ကလက်ရှိမြေပြင်မှာ calling ကိုပြန်လဲပြီးတော့မှရဖို့အတွက်ဘာပေါင်းဆုံးသူတို့ជူးစားနေတယ်တနိုင်ကလုံးမှရှိနေတယ်မိဘညီကိုမောင်နှမတွေအားလုံးကတော့ဒါကျွန်တော်တို့ Academy ပေးပွဲဘက်ကိုအာရုံရောက်နေတဲ့အချိန်เนาะ Academy ပေးပွဲဘက်ကိုအာရုံရောက်နေတဲ့အချိန်မှာလက်ရှိမြေပြင်မှာကကြတော့အကြမ်းမဲ့စစ်ကောင်စီဘက်ကနေပြီးတော့မှ calling ကိုပြန်လဲပြီးတော့မှရဖို့အတွက် calling ကိုပြန်လဲပြီးတော့မှအဲတိမ့်ပိုက်ဖို့တော့ကိုဒါကျွန်တော်တို့သူတို့ဘက်ကနေပြီးတော့မှလှည့်ပြားတာပေါ့เนาะပြည်သူလူထုလှည့်ပြားမြန်မာနိုင်ငံမှာကလေအမှန်တိုင်းပြောရမယ်ဆိုအလဲပိုင်းတိုင်းပဲကြံတော့တယ်အလဲပိုင်းတိုင်းပဲကျွန်တော်တို့မြန်မာနိုင်ငံမှာအခုစေရုပ်ကျွန်တော်တို့ပြည်သူပြည်သားတွေအားလုံးထောက်ခံလားမသိဘူးစေရရဒီအလဲပိုင်းတိုင်းပဲကျွန်တော်တို့အလဲပိုင်းတိုင်းပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ຫນွေဥတော်လိုင်းရေးရအောင်မြင်သွားပြီအဲ့ဒီအလဲပိုင်းတိုင်းပဲကျန်တဲ့အရာကိုအချမ်းဘတ်စစ်ကောင်စီတွေဘက်ကနေပြီးတော့မှအာသူတို့ကလှည့်ပြားမှုအမျိုးမျိုးလုပ်တယ်ပေါ့နော်လှည့်ပြားမှုအမျိုးမျိုးလုပ်တယ်အဲဒီအလဲပိုင်းတိုင်းကိုမသိပြည်သူလူထုအာရုံမရောက်အောင်အဲ့တော့အလဲပိုင်းတိုင်းနဲ့ပတ်သက်ပြီးတော့မှအမျိုးမျိုးအာယုံလှဲပြားမှုတွေလှဲပြားမှုတွေမြန်မာနိုင်ငံမှာຫນွေဥတော်လိုင်းရအလဲပိုင်းတိုင်းပဲကြံတော့တာအလဲပိုင်းတိုင်းပဲကြံတော့တာအလဲပိုင်းတိုင်းပြီးရင်ပွဲရသိမ့်ပြီမိဘညီကိုမတော်မများတနိုင်ကလုံးတော့အလဲပိုင်းတိုင်းပြီးရင်ပွဲသိမ့်ပြီအလဲပိုင်းတိုင်းပဲကြံတယ်အဲ့တော့ကရင်ပြည်နယ်နဲ့အလဲပိုင်းတိုင်းနဲ့ဝေးလာဆိုရင်ကရင်ပြည်နယ်နဲ့အလဲပိုင်းတိုင်းမဝေးပါဘူးကယားပြည်နယ်နဲ့အလဲပိုင်းတိုင်းဝေးလာဆိုလို့ရှိရင်လေကယားပြည်နယ်နဲ့အလဲပိုင်းတိုင်းမဝေးပါဘူးရှမ်းပြည်နယ်အလဲပိုင်းတိုင်းဝေးလာဆိုလို့ရှိရင်လေရှမ်းပြည်နယ်အလဲပိုင်းတိုင်းမဝေးပါဘူးချင်းပြည်နယ်အလဲပိုင်းတိုင်းဝေးလာဆိုလို့ရှိရင်ချင်းပြည်နယ်အလဲပိုင်းတိုင်းမဝေးပါဘူးရခိုင်ပြည်နယ်အလဲပိုင်းတိုင်းဝေးလာဆိုလို့ရှိရင်လေရခိုင်ပြည်နယ်အလဲပိုင်းတိုင်းမဝေးပါဘူးเนาะမဝေးဘူးအဲ့တော့ဒီအလဲပိုင်းတိုင်းလေးပဲကြံတော့အဲ့ဒီအလဲပိုင်းတိုင်းတွေကိုအကြမ်းဆက်ကောင်စီတွေဒီကရင်ပြည်နယ်လိုကျွန်တော်တို့သူတို့တွေဒီဘုံကျဲဘုံတွေပါလေကျဲတဲ့နေရာဖြစ်သူတို့အဖြစ်မခံနိုင်ဘူးကရင်ပြည်မှာသာသူတို့ကသွားဘုံကျဲရင်ကျဲမယ်ဒါပေမဲ့ဒီအလဲပိုင်းတိုင်းမှာဘုံကျဲတဲ့နေရာမျိုးအသွင်အပြင်ဖြစ်သူတို့တွေဒီအဲမတွေ့ချင်တဲ့ပုံစံမျိုးဒါကျွန်တော်တို့ကတွေ့ရတယ်မိဘညီကောင်မောင်မစဉ်းစားနော်စကိုင်းတိုင်းဆိုလို့ရှိရင်အကြမ်းဆက်ကောင်စီတွေကသွားပြီးတော့မှတိုက်လေနဲ့သွားမယ်ဘုံနေကျဲလိုက်မယ်ရွာတွေကိုဘုံကျဲလိုက်မယ်ထန်တလန်မျိုးဆိုလို့ရှင်သွားပြတော့မှတိုက်ရွာလုံးကိုဘုံကျဲလိုက်မယ်ဒါမှဒီအလဲပိုင်းတိုင်းလေးဒီအလဲပိုင်းတိုင်းရန်ကုန်တို့ပဲခူးတို့နေပြည်တော်တို့เนาะဒီအမှကြောက်ဆက်ဒီတကြောမိတိလားအလားမန္တလေးအဲ့ဒီလမ်းတကြောကြတော့ဟလားဒီကျွန်တော်တို့ဟိုပါပေါ့တိုင်းသားနေမြေတွေလို့အညာဒေသတခွင်လို့ဒါကျွန်တော်တို့အိုးဘယ်လိုပြောမလဲမိဘညီကောင်မတော်များဘုံနေပါတယ်ကျဲတဲ့ပေါင်900ကျဲတဲ့ဒေတာပုံစံမျိုးတို့တွေကမရောက်အောင်တို့ကာကွယ်နေတာ ਉਹ ဒါကျွန်တော်တို့တွေ့ရနော်အဲ့တော့မြန်မာနိုင်ငံမှာအလဲပိုင်းတိုင်းပဲကြံတော့တယ်အလဲပိုင်းတိုင်းရရင်ရပြီအဲ့တော့အလဲပိုင်းတိုင်းนี่ကိုအလဲပိုင်းတိုင်းကအရေးကြီးတာကြံတာဘာမှအရေးမကြီးဘူးကျွန်တော်တို့ကတကယ်မြန်မာနိုင်ငံမှာနှွေဦးတော်လည်းအောင်မြင်ခြင်းလေဆိုလို့ရှိရင်အလဲပိုင်းတိုင်းကိုတင်ရမယ်ဒါလောက်ခုထိကျွန်တော်တို့ကပြောနေပြီအလဲပိုင်းတိုင်းကိုတင်ရမယ်အဲ့တော့ကရင်ကလည်းကရင်တာဝန်ကြီးပြီကရင်ကလည်းကရင်တာဝန်ကြီးပြီရှမ်းကလည်းမြောက်ပိုင်းကတောင်ပိုင်းကတာဝန်ကြီးလာပြီမြောက်ပိုင်းကတာဝန်ကြီးတာတက်ပို့သွားပြီအဲဒီဘက်မှာတ
တောင်ပိုင်းပေါ့နော်ရှမ်းပြည်ကကျွန်တော်တောင်ပိုင်းဘက်ကတာဝန်ကြီးလာပြီအော်ပြီးလို့ရှိရင်စကိုင်းတိုင်းလည်းတာဝန်ကြီးပါတယ်နောက်ပြီးတော့မှဟိုဘက်အဲ့တော့ချင်းပြည်လည်းတာဝန်ကြီးတယ်စည်ရီးမှာရခိုင်ပြည်လည်းဒါကျွန်တော်တို့စည်ရီးနဲ့ပတ်သက်ပြီးတော့မှတာဝန်ကြီးတယ်အဲ့တော့မြန်မာနိုင်ငံမှာတနင်္လာနေ့တိုင်းဗိတ်တဝဲလည်းတာဝန်ကြီးတယ်စည်ရီးမှာအလဲပိုင်းတိုင်းမဲ့ကျန်တယ်မိဘကြီးကိုမှပါဒီအလဲပိုင်းတိုင်းကိုဘာဖြစ်လို့မတိုက်ပဲနဲ့ဒီအလဲပိုင်းတိုင်းကိုဘာဖြစ်လို့မသိမ့်ပဲနဲ့ဘာဖြစ်လို့မသိမ့်ပဲနဲ့ဒီတိုင်းဒီတိုင်းဒီတိုင်းကြံနေတာလဲဆိုတော့ကျွန်တော်တို့လည်းစောင့်ကြည့်နေရတယ်